ောင်ဆုံးအုပ်ဘုတ်ကလေးတွေကိုညီငယ်စဉ်ကလေးဘဝစီကိုခဏတာလွမ်းမိစေတဲ့ခံစားမှုမျိုးရရှိစေမှာဖြစ်ပါတယ်။အုပ်ဘုတ်ဆိုတာကမြမရိုးရလမ်းမှုတစ်ခုလည်းဖြစ်တယ်လို့ကလေးဘဝရဲ့အထင်းတော်လိုတော်တင်စားနိုင်ပါတယ်။သမီးတို့ဟင်းတို့ငရုတ်ဆုံရင်းရွှေခရပကံခွက်ရောက်စတဲ့တေးသေးကွေ့ကွေ့အစုံပြုတ်ထားတဲ့ချစ်စရာအုပ်ဘုတ်ကလေးတွေကမင်းကလေးငယ်တွေရဲ့အသေးဆွဲဖြစ်ပါတယ်ကလေးဘွားတို့ကအုပ်ဘုတ်ကလေးများနဲ့စော်ကစားရင်ကြီးပင်းလာကြတဲ့မင်းကလေးတွေရဲ့လွမ်းမောဖွယ်ကစားစရာလေးတွေပါအုပ်ဘုတ်လေးတွေမှာဂျိုးယုတ်၊နွားယုတ်၊ဆင်ယုတ်၊မြင်းယုတ်စတဲ့အယုတ်မျိုးစုံနဲ့ပတ်စံစူးလေးတွေလည်းပါဝင်ပါတယ်အုပ်ဘုတ်လေးတွေကိုအများအားဖြင့်ဖျားဆောင်နှံတွေနဲ့ပွဲစည်တွေမှာရောင်းချတာကိုမြင်တွေ့ကြမှာဖြစ်ပါတယ်။အုပ်ဘုတ်ဖြစ်ဖို့ရှုံကုန်နေပြီးပုံဖော်မိဖို့စီချေရတဲ့လက်မှုပညာတစ်ခုပါ။ရှေးခေတ်ကမြန်မာလူမျိုးတွေဟာမြေအိုမြေပကံစတဲ့မြေထည်ပစ္စည်းတွေကိုအဓိကအသုံးပြုခဲ့ကြတာဖြစ်ပါတယ်။အိုးလုံခန်းကဗရင်တွေလက်ထက်ကအချင်းကြီးရလုပ်ငန်းတစ်ခုဖြစ်ခဲ့ပါတယ်။မန္တလေးမြို့မှာနှစ်စဉ်ကျင်းပတဲ့အုပ်ဘုတ်ပွဲတော်ကလည်းမြန်မာရိုးရာပွဲတော်တစ်ခုဖြစ်ထင်ရှားနေတာဖြစ်ပါတယ်။အုပ်ဘုတ်ပွဲတော်ဆိုတာကမင်းတို့မင်းလက်ထက်ကပေါ်ပေါက်လာတယ်လို့လည်းဆိုကြပါတယ်။တောင်ပြုံပွဲမတိုင်ခင်ကျင်းပတဲ့မန္လီမြို့ရဲ့အထင်ကြီးပွဲတော်တစ်ခုလည်းဖြစ်ပါတယ်။မန္လီကမြို့နယ်တော်တော်များများမှာအုပ်ဘုတ်လုပ်ငန်းတွေများစွာရှိပါတယ်။ပုံစံမျိုးစုံကလေးကစားစရာတွေမရင်မတွန်းနိုင်အောင်ပေါ်များနေတဲ့ဒီကနေ့ခင်မှာမြမရိုးရအုပ်ဘုတ်ကလေးတွေကရှားပါလက်မှုလေးတွေဖြစ်တည်ရှိနေတာဖြစ်ပါတယ်။ခေစီကြောင်ပြောင်းလဲလာတော့မြို့ဖလာအုပ်လုပ်ငန်းတွေမိမ့်မိန်လာလို့ကလေးတွေကြမှာအိုးဘုံနဲ့စော့ကစားတဲ့ဒလိတွေလည်းတဖြည်းဖြည်းပျောက်ကွယ်လာပါတယ်။ဒါပေမဲ့အိုးဘုံတွေကိုစမ်းသစ်ထားတဲ့ဒီဇိုင်းမျိုးစုံပြုလုပ်လာကြတဲ့အတွက်ကလေးလူကြီးအကြိုက်များလေးရဲ့ရှိနေပါသေးတယ်။အိုးဘုံစူကလည်းဈေးကွက်ထဲမှာပုံစံမျိုးမျိုးလူကြိုက်များတဲ့ပစ္စည်းဖြစ်နေပါတယ်။ခင်မိကစားစရာအသုံးဆောင်ပစ္စည်းတွေဘလို့ပင်များများမြမရိုးရအိုးဘုံကလေးတွေကတော့ရှင်းစရာကောင်းတဲ့အမှတ်ရပစ္စည်းလေးတွေဖြစ်ဆက်လက်ရှိနေအောင်မှာဖြစ်ပါတယ်။